KOTU Asia ဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာတော့ဒီ video game ကိုအားကစားပညာရဲ့တစ်ခုဖြစ်တရုတ်တက္ကသိုလ်တွေမှာပြဋ္ဌာန်းလာနေတဲ့အကြောင်းနဲ့အိန္ဒိယနိုင်ငံမှာတောင်ကိုရီးယားရဲ့ယင်းနှိမ့်မြုပ်နှံမှုတွေတိုးလာနေတဲ့အကြောင်း Shallow Octane ရဲ့သတင်းလောက်ကိုတော့ကိုကျော်လန်ကတင်ဆက်ထားပါတယ်။အပန်းဖြေကစားကြတဲ့ video game ဟာ e-sports လို့ခေါ်တဲ့အားကစားတရက်အဖြစ်တရုတ်နိုင်ငံမှာထွန်းကားလာနေပြီးတော့တက္ကသိုလ်တွေမှာလည်းပညာရတစ်ခုဖြစ်လေ့ကျင့်နေကြလို့ video game အားကစားဟာဈေးကွက်တစ်ခုဖြစ်လာနေပါပြီ။တရုတ်နိုင်ငံရှေးချမ်းဂျင်းနန်ပြည်နယ်ကလန်ရှန်းနီးပညာကျောင်းမှာဆိုရင် e-sport ကျွမ်းကျင်သူတွေဖြစ်လာအောင် video game ပညာတွေကိုသင်ပေးနေပါတယ်။မိဘတွေကတော့ video game ကိုစော့စရာလို့ပဲထင်ထားကြတာပါ။အခု e-sports video game တွေကတော့စော့စရာသက်မဟုတ်တော့ပါဘူး။အစင်းမြင့်ထွန်းကားလာနေပြီးဈေးကွက်စီးပွားရေးမှာပါဝင်လာတဲ့အရာတစ်ခုဖြစ်လာနေပါပြီ။တရုတ်နိုင်ငံဟာ e-sports လောကရဲ့အဓိကဈေးကွက်ဖြစ်နေပါတယ်။ newzoo ဈေးကွက်သုတေသနလုပ်ငန်းရဲ့ခန့်မှန်းချက်အရ2018ခုနှစ်အတွင်းကမ္ဘာတစ်ပေါင်းက e-sport လုပ်ငန်းတွေရဲ့ရောင်းအားဟာအမေရိကန်ဒေါ်လာ1900ကျော်လောက်ဖြစ်လာနိုင်ပြီးတော့အဲ့ထဲမှာတရုတ်နိုင်ငံက1800000လောက်ရှိပါတယ်။ CNG အချက်လက်စုဆောင်းရေးလုပ်ငန်းရဲ့စီးရင်အရတရုတ်နိုင်ငံမှာ e-sport လုပ်ငန်းတွေအတွက်ဝန်ထမ်းပေါင်း5000လောက်ခန့်ထားပါတယ်။နောက်ထပ်ဝန်ထမ်း2600လောက်ထပ်ပြီးတော့တိုးခန့်ဖို့လဲဈေးကွက်လိုအပ်ချက်တွေရှိနေပါတယ်။ video game ကိုဝါသနာကြီးတဲ့ကျောင်းသားတွေကလည်းသူတို့ရဲ့ကျွမ်းကျင်မှုတွေပို့ပြီးတော့တိုးတက်လာအောင်အုံဆက်ပြီးတော့လုပ်နေကြပါတယ်။面向的群体。အရင်တော့ဝါသနာအရာ video game ကိုဆော့တာပါ။အရန်ဆွဲခဲ့ပါတယ်။အခုတော့ဒါကအလုတ်ကိုင်အစ်တကူဖြစ်လာပါပြီ။အလားအလာကောင်းတွေရှိလာနေလို့ကျွန်တော်စူးစမ်းကြည့်နေပါတယ်။ကျွန်တော်ကငယ်ပါသေးတယ်။ဒီလုပ်ငန်းကိုနှိမ့်မြုပ်ပြီးလုပ်ဖို့ကျွန်တော်အတွက်အချိန်ရှိပါတယ်။တရုတ်နိုင်ငံမှာလန်ရှန်းနီးပညာကျောင်းပြင်တခြားတက္ကသိုလ်တစ်ခုမှာလည်း e-sport ပညာရပ်တွေကိုပို့ချနေပါတယ်။တရုတ်နိုင်ငံပြင်ပြင်သစ်နိုင်ငံနန်စ်မြို့ကတက္ကသိုလ်တစ်ခု၊ဖင်လန်နဲ့ရုရှားနိုင်ငံတွေကတက္ကသိုလ်တွေမှာလည်း e-sports ပညာရပ်တွေကိုတင်ကြားပို့ချပေးနေပါတယ်။ e-sport လုပ်ငန်းဟာ Olympic အားကစားတစ်ခုဖြစ်ရောက်လာအောင်တွန်းအားပေးပြီးတော့လှုပ်ဆောင်နေတဲ့သဘောရှိနေပါတယ်။အိန္ဒိယနဲ့တောင်ကိုရီးယားနဲ့နိုင်ငံစီးပွားရေးထိပ်သီးဆွေးနွေးပွဲတစ်ခုကိုမကြာခင်ကအိန္ဒိယနိုင်ငံမှာကျင်းပခဲ့ပြီးတော့ကိုရီးယားရဲ့ယင်းနှိမ့်မြုပ်နှံမှုတွေအိန္ဒိယနိုင်ငံမှာ $1.55 billion ထပ်ပြီးတော့တိုးချဲ့လှုပ်ဆောင်ကြဖို့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီကတိုက်တွန်းလိုက်ပါတယ်။လောဆယ်အိန္ဒိယနိုင်ငံမှာတောင်ကိုရီးယားကကုမ္ပဏီပေါင်း600လောက်ရှိနေပါတယ်။နီးပညာကဏ္ဍတွေမှာကိုရီးယားစီးပွားရေးလုပ်ငန်းတွေပို့ပြီးတော့တိုးချဲ့ရင်းနှီးမြှုပ်နှံကြဖို့ဝန်ကြီးချုပ်မိုဒီကကိုရီးယားစီးပွားရေးသမားတွေကိုတိုက်တွန်းနေတာပါ။နိုင်ငံခြားအပြန်လည်ကုန်သွယ်မှုမှာမနှစ်တုန်းကဒေါ်လာဘီလီယံ20တိုးလာတာဟာ6နှစ်အတွင်းပထမအဦးဆုံးအကြိမ်ဖြစ်လို့အားတက်စရာပါပဲ။လည်လာသူတချို့သုံးသပ်ကြတာကတော့ကိုရီးယားလုပ်ငန်းတွေအိန္ဒိယမှာထပ်တိုးချဲ့ဖို့ကအလားအလာမကောင်းဘူးလို့ဆိုပါတယ်။ဒါကြောင့်လဲဆိုတော့အိန္ဒိယနိုင်ငံမှာပြီးခဲ့တဲ့နှစ်ကအသစ်ပြတ်ထန်းခဲ့တဲ့ကုန်ပစ္စည်းနဲ့ဝန်ဆောင်မှုလုပ်ငန်းဆိုင်ရာအခွန်ကောက်ခံမှုနဲ့လက်တွေ့သုံးစွဲနိုင်မဲ့အရင်းပမာဏကနည်းပါးနေတာကြောင့်လို့ဆိုပါတယ်။အိန္ဒိယနဲ့တောင်ကိုရီးယားဟာအာရှမှာတတိယနဲ့စတုတ္ထစီးပွားရေးအားကောင်းဆုံးနိုင်ငံတွေဖြစ်ကြပြီးတော့တောင်ကိုရီးယားဟာအိန္ဒိယရဲ့အဓိကစီးပွားပေးနိုင်ငံလည်းဖြစ်ပါတယ်။